ီစီမိမိနိနေကာကချစ်တဲ့ကာလပေါ်တေးရတာရဲ့ခန္ဓာခွဲအနေနဲ့ခြေပိုင်းမှာနှစ်ကြိမ်တစ်ဆက်ပြပါပြီဒီခါတော့အပိုင်းသုံးဖြစ်ပါတယ်ပုံဟိတ်ထင်နေအမိတက်သူရင်ဝင်တင်းများအတွဲသုံးဖြစ်ပါတယ်ခင်ဗျာကျွန်တော်ဆံရသချင်းခန္ဓာမှာလူအပ်ရင်ကျွန်တော်ပြောရတာလေးတွေရှိရင်အမြတ်မြတ်ထပ်ပြီးရှင်းပါမယ်လို့ရှုစားနှဆင်ပေးလိုက်ပါဦးပထမဆုံးစတင်တင်ဆက်ပေးခြင်းတဲ့သချင်းဟာကျွန်တော်တို့တဲ့တန်းကျောင်းသားဘွားအရွယ်တွေကဆွေးလန်းခဲ့ရတယ်အခုထိလဲပေါ့လေလွတ်ဆုံမပြေဖြစ်နေတဲ့အကူကြီးကိုတန်းလိုက်ရဲ့ရေးဆိုရှင်တို့ဖြစ်ပါတယ်ကိုတိုင်ရေးကိုတိုင်ဆိုဖြစ်ပါတယ်တရှင်းနာမည်ကခန့်ကိုမြိုင်တန်းကျွန်တော်တို့ဒါအင်မတန်နှိမ့်ချခုမင်းဆွေးလန်းခဲ့ရပါတယ်အဲကျောင်းရဲ့ပွဲတွေမှာ function ပွဲတွေမှာလဲတက်သူမှာလဲနောက်ပိုင်းပေါ့လေတက်သူတွေအများကြီးဖြစ်သွားတဲ့ခါမှာလဲဒါဆိုကြပါတယ်ခင်ဗျာအဲကျွန်တော်တို့ဒီမှာခြေမြင့်မြင့်ပေါ်ကင်းတဲ့ကူကအဲ့ဒီအခြေမြင့်တဲ့တချင်းတွေကိုကြောင်းသားဖြစ်တဲ့အခုခါမှာလူကြီးတွေဖြစ်နေတဲ့နိုင်ငံတာဝန်ထမ်းဆောင်နေတဲ့ပုဂ္ဂိုလ်တွေပါပါမယ်ခင်ဗျာသူတို့အကျဉ်းချင်းထက်ထက်ဆုခွင့်ကြပြီးဖြစ်ပါတယ်အဲ့ဒီခန်းကောမြိုင်နန်းဆိုတဲ့အကူကူတန်းလိုင်ရဲ့သူလက်ရာသူ့ရဲ့အသံသူ့ရဲ့ဟန်ပေါ့နော်အားလုံးကိုတပိန်နဲ့တွေ့ရတဲ့ဒီတချင်းကိုခုသူ့လိုပဲကြော်တဲ့ဟဲ့သူ့လိုတော့အပြင်းပါအဲအကူတန်းလိုင်ကလည်းပေါ့လေတိုက်ဆိုင်လို့ပြောရရင်တချင်းဆိုမစားပါဘူးခင်ဗျာအဲ तू ကနိုင်ငံဝန်တန်းပါအဲတချင်းဆိုတဲ့နေရာမှာတော့တကယ်အကျော်တီးရပါပဲ तू ကဒါမဲ့တချင်းဆိုမစားပါဘူးအဲပေါ့လေအခါချင်းဝင်ပေးပြီးတော့ဆိုဖို့ငှားလို့မရတဲ့ပုံကိုဖြစ်ပါတယ်ဘာလို့ဆို तू ကဝန်တန်းမှာလေ तू ကလူကြီးပေါ့လေအကြီးကဲနေရာတနေရာကိုယူထားတာဖြစ်တဲ့တွေ့နောက်သူတည်တနာပေါ့လေအဲ့ဒါလေးအမတန်တန်တဲ့တွေ့သူကျေးဇူးတွေကျွန်တော်တို့တချင်းနဲ့ပတ်တယ်အများကြီးရပါတယ်ကျွန်တော်တို့စာရရောစာအုပ်ရောပေါ့နော်အဲလိုမှတ်တမ်းရောသူ့ရဲ့အဲလက်ရာအနေရောအများကြီးရပါတယ်ခင်ဗျာဘက်ဆုံးကျွန်တော်တို့ကသူကကျွန်တော်တို့ထားခဲ့တာဖြစ်ပါတယ်ကျွန်တော်တို့အတွက်အဲအဲ့ဒီအကိုရဲ့ကိုကြီးရဲ့ပေါ့လေဒီတချင်းကိုသူ့လိုပဲကြော်တယ်သို့တော့အဲတက်ကသူပရဘုံထဲမှာဖြန့်ကျဲပြီးတော့တဘွားလုံးအဲ့ဒီတုန်းကမြုံနှံထားရတဲ့ဆရာဦးမြတ်သိအဆိုတော်ကိုမြတ်သိမှာပဲသူအဲ့သူနဲ့ပြန်ပြီးတော့တဖန်နှဆင်ပေးလိုက်ပါဦးလို့ခန့်ငုံမြိုင်တဲ့ပြေခွာသူလမ်းအမိရင်ခွင်တည်သာเย็นๆชันจังวินเสซังเงกะจวนขั้นงอเมิ่งดังชะเมียนญีจังစိမ့်စိမ့်မြတ်မြတ်စူစူလန်းဟွန်းလန်းပန်းပေါင်းဝေစာအာမြေမာလန်းလန်းရနှံ့ငယ်ထုံချိန်လျံလျံအငုံငုံအခိုင်ငိုင်ဆန်းဆန်းငန်းငန်းမြတ်ရင်ဝေသာပိုက်ထွေသိမြန်မြတ်ရည်စင်သွန်မြစ်တာပန်းငံပွေအေးစင်မမမမဩခန့်ငုံမြိတ်တန်းငံငံချမ်းမြေငိမ့်ကြံစိမ့်စိမ့်မြတ်မြတ်စူစူလန်းအန်းလန်းပန်းပေါင်းဝေစာအာမြေမာလန်းလန်းရှင်နဲ့ရဲ့ထုံချိန်လျံအခိုင်ခိုင်အစမ်းစမ်းငောင်းငောင်းမြတ်ရင်ဝေသာပိုက်ထွေသိမ့်မြန်မြတ်ရည်စင်သွန်လောင်းလာဖြံမြစ်တာပန်းငံပွေအေးစင်မှန်မှန်
long ye me pan, little and one. New Dazana, the lamb, this a car, we quadla, supia mueda, la mecha, ye da la. Like the sun, Gita Lian Lian, Igabana, Yakwe Duda, Igatula, Nevo Jejua, Yvale, Juga Mamma, when you buy a quick heavy phone, Chimia's one letter. Dudia, you should have a thing. Ah, Jungai, that's in Larry, to eh, Monsignor, Nature, no net, Nipom Yas or Polly, Lone Tway, Pido, to Maguelo Meaty. Jenny, John won't give away. Cool, good sooner, Nature, no net. General Salum Polly, the Dragon, the Kama, Bobby, Denia, Major. ဆုံးမိကြပါလေတနေရာဆိုတာကျွန်တော်တို့အနုပညာတနေရာပေါ့လေအခြေအနေတစ်ချိန်မှာဆုံးမိပါလေအဲ့ဒီခါမှာသူကစာသားတစ်ခုကိုပြပါလေနင်ကျွန်တော်ကြိုးစားခဲ့ပါလေဒီတစ်ချိန်ဖြစ်လို့ဖြစ်လို့ပေါ့လေမဖြစ်တဲ့အတွက်ဒီချိန်ကဖြစ်မလာပါဘူးကိုကျွန်ရဲ့ကျွန်တော်ရဲ့ဖြစ်ခဲ့တဲ့ချိန်နေရှိပါလေလက်ချိုးပြီးတော့ပြောရင်ရပါလေခင်ဗျာသူတို့ဒီတစ်ချိန်ကတော့အကြောင်းအလျောစာပေါ့လေကျွန်တော်တို့
စာရီပေါ့လေလုံးဝအသုံးပြုတော့ပဲနဲ့ကျွန်တော်စိတ်ကူးတက်တက်ကိုပဲအဲ့သူ့ရဲ့ခံစားမှုပေါ့လေ။အော် तू ကဒီနေရာကိုယူရဲဆိုရင်ဒါဒီနေရာကကျွန်တော်တို့ရဲ့အဲရွေးချယ်တဲ့နေရာပေါ့လေ။စကလုံးရွေးချယ်ရမယ့်ဘိုင်းမှုဖဲနေတာနေရာဒေသပေါ့ခံစားမှုနေရာဒေသအနေနဲ့တက်ကတူကို तू ကအခြေတည်တာပို့လို့ကျွန်တော်ကလည်းကြောင်းသားတယောက်နေဖြစ်ခဲ့ဘူးဒါပို့လို့ကျွန်တော်ဒါလေးကိုပြန်ပြီးတော့ရေးဖြစ်ပါတယ်။အဲ့ဒါလေးကိုအခုအတန်သွင်းဖြစ်ပါတယ်။အဲရိုက်ကူးဖြစ်ပါတယ်။အဲ့ဒီထဲကနေပြန်ပြီးတော့တိဆက်ပါမယ်။ပြန်ပြီးတော့ပြန်လေထုတ်လို့ပြီးတက်ပါမယ်ရေးတာကျွန်တော်ဖြစ်ပါတယ်လေရချင်းကတချင်းနာမည်လေးကလွန်တက်လို့တဲ့တီဆိုတဲ့နုပညာတရားရဲရင်ဝင်လွင်ဖြစ်ပါတယ်ခန်းစားနားစင်ကြည်လည်ပြပါဦးခင်ဗျာThank you.
တတိယတပုတ်နှုတ်ဆက်တဲ့အနေနဲ့ကျွန်တော်တို့လေးစားရတဲ့ကိုယ်ဆွေနွယ်တို့မောင်ဆွေနွယ်တို့နောက်တခြားသရှင်ရေးစရာနှစ်ယောက်သုံးဖို့ပေါ့လေအဲသူတို့လည်းကြော်ကြားထင်ရှားကြပါတယ်ရင်သာဝင်းမောင်နောက်တခြားတယောက်ညောင်ရှိပါသေးတယ်ခင်ဗျာအဲသူတို့ရဲ့ပေါ့လေသူတို့ကအဖွဲလေးတစ်ခုလို့ဖွဲ့ပြီးတော့ပေါ့တော်သူတို့ကဒါပြောရမယ်ဆိုရင်ကိုလေးလူဝင်တေးရေးစရာကိုလေးလူဝင်ရဲ့စနစ်ကိတ်ပါပဲခင်ဗျာသူရဲ့စနစ်ကိတ်ပါပဲအဲသူကအဲ့လိုကိုပြောလို့အောင်ကိုသူကသူ့မှာတခါတည်းကိုအဖွဲခွဲတွေအများကြီးရှိသွားပါတယ်သူကလက်ပွားတွေအများကြီးဖြစ်သွားပါတယ်မောင်ဆွေနဲ့ဖြစ်သွားပါတယ်အဲရင်သာဝင်းမောင်ဖြစ်သွားပါတယ်နောက်ဘသူပေါ့လေးတယောက်နှစ်ယောက်သုံးယောက်ဖြစ်သွားပါတယ်အများကြီးပါခင်ဗျာသူ့ကိုအားလုံးကအတူယူအားကြပြီးတော့အဲသူ့ပုံစံလိုက်ပြီးတော့ကနုပိုင်းနေမှာရေးရပါတယ်သူကအမတန်တော်ပါတယ်ခင်ဗျာအမြင်လဲဆူရပါတယ်လက်ကလည်းပါဇလန်ပြောပါနဲ့ခင်ဗျာနော်အဲအတွေ့ကလည်းတွက်တလန်ပြောပါနဲ့နော်အမတန်ထက်မြက်တွက်လက်တော့အတွေ့နဲ့ပေါ့လေလက်ပါပါနော်အနှစ်ပါပါရေးထားတဲ့သရှင်ကြီးဖြစ်ပါတယ်နှစ်ဖက်ဆွေတုံရပုဂ္ဂိုလ်ဖြစ်ပါတယ်အဲဘမတန်နဲ့အများကြီးဘမတန်မှာရေးခဲ့ပါတယ်အဲစတူဒီယိုမှာလည်းသူကလူကြီးအကြီးကဲနေရာမှာပါပါတယ်လို့ကလေးတွေရဲ့လူကြီးကြီးကဲသူကဖြစ်ခဲ့ပါတယ်သူ့ကိုအားလုံးလေးစားရပါတယ်ဒီနေ့ရနေ့ဌာနသူတို့ကပုဂ္ဂိုလ်ကြီးကလေးစားကြပါတယ်လို့အဲသူ့ရဲ့ပေါ်လေတက်ကစုံမှာဝေတယ်နှင်းအဲကျွန်တော်တို့ကကိုချိုးကိုချိုးနဲ့ပေါ်လေချစ်လို့ခေါ်ကြတဲ့ကိုခင်မောင်ကြီးဆိုတော့တေးတန်ရှင်ခင်မောင်ကြီးရဲ့အတန်နဲ့ကျွန်တော်တို့ကြားခဲ့ကြပါတယ်တနင်္ဂနွေနေ့ကြော်ခဲ့ကြပါတယ်ကျွန်တော်တို့အဲ့ဒီတုန်းကအဲတက်ကစုံပေါ်လေရန်ကုန်တက်ကစုံအဲနောက်ဆက်မှုတက်ကစုံရန်ကုန်ဝိဇာတိပန်တက်ကစုံအဲ့ဒီတက်ကစုံနှစ်ခုမှာပေါ်လေဒီ function နေကြရင်ဒါအဆိုပြုများကြတဲ့ရှင်နေဖို့ဖြစ်ပါတယ်ဒါမဆိုမနေရပါပဲခင်ဗျာမတ်ပါပဲခင်ဗျာဒီဥစ္စာအဲအဲ့ဒါတက်ကစုံမှာဝေတဲ့နှင်းအဲအခုတော့ဆိုနိုင်စေဖြစ်တဲ့ကျွန်တော်တို့ကအကိုချိုးလို့ခေါ်တဲ့ကိုကမောင်ကြီးကပြန်လည်တင်ဆက်ထားပါတယ်အဲပြန်ပြီးတော့နားဆင်ခံစားပေးလဲပါဦးလို့နေမရတော့ဝလေမိုးရဲ့ချည်ရဲ့ပကြီးကပြားတက်လာတဲ့ဒီလာတက်ကရဲ့ကျုံညို့ကိုမြဝင်မုံမြင်နေရောမာယာဆောင်မုံမူညုံနေလို့လက်ကလာချမ်းမြမြဟိမာသာဘုံလေးလေးတမျိုးရဲ့တသိမ့်နေလေးနေဤတဲ့တသိမ့်နေတွေ့စရာကလေးတွေရှိနေသည်ဒီဒီမို့တက္ကသူမှာဝေးတဲ့နေနေကလေးတွေမှာမေတ္တာနေကလေးတွေမှာဘောပုပါရဲ့လားကွယ်ရတော့လည်းမိုးရဲ့ချည်ရဲ့ကြည်ကြရတဲ့လာတဲ့ဒီလာတက်ကရဲ့ကျုံလို့ဘုရမြဝမိုးမြင်နေအောင်မာယာဆောင်ဘုလိုဒီနေ့လို့ဝေတဲ့ကာလချမ်းမြမြဒီမှာသာဘုံလေးလေးတမျိုးလေးတသိသိလေးလေးတသိသိတွေ့စရာကလေးတွေရှိနေသည်ဒီဒီမို့တက္ကသိုလ်မှာဝေရနေမိငလေးတွေမှာဝေရတာမိငလေးတွေမှာဘောကပါရလာကွယ်ချစ်တယ်တွေဒီလိုရှုရင်ညာဖြစ်ကုန်ရွှင်ပြအားရလာပါလေခန့်ငေါ်မြိုင်တမ်းမလေမြောက်ရံမလီကလေးတစ်ချဲသတုတ်ကရဲ့တိုက်ခတ်သည့်အခါဝဲ
Thank you.